ဒီပြည်သူလူထုကအခုတိတ်ပြီးတော့သိကျင်နေတာကတော့ဒီ plan တိုက်ပွဲနဲ့ပတ်သက်ပြီးကျတော့ဟိုဘလို့ဖြစ်ခဲ့တယ်လဲဆိုတာကိုအသေးစိတ်မသိကြသေးတော့အဲ့ဒါကိုအရင်ဆုံးပြောပြပေးပါခင်ဗျာ plan တိုက်ပွဲဖြစ်စဉ်လေးကိုပြောပြပေးပါဟုတ်ကဲ့ဒီပလဲတိုက်ပွဲကတော့ကျွန်တော်တို့ဒီ17ရက်နေ့မှာစတင်ခဲ့တာပေါ့နော်17ရက်နေ့နံနက်ပိုင်းကနေစတင်ခဲ့တယ်အဲကျွန်တော်တို့ဂျိုတင်ပြင်ဆင်ထားတဲ့အတိုင်းပေါ့နော်ပိတ်ဆို့ဖြတ်တောက်ကိစ္စတွေရောဒီအချိန်ယူလေ့လာထားတဲ့အခြေအနေတွေအရာရောအဲဒီပလဲမျိုးကိုကျွန်တော်တို့နေချင်းအထွေအိုရောရဲစခန်းရောတပြိုင်နက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်ပေါ့နော်ထွေအုပ်ကတော့ဒီတေယုံလုံးနီးပါအဲသူတို့ရန်သူဘက်ကလည်းပြင်းထန်ခုခံတာဖြစ်တဲ့အတွက်ပျက်စီးသွားတယ်ပေါ့ရဲစခန်းကတော့ကျွန်တော်တို့အလုံးစုံသိမ်းပိုက်ဖို့မလုပ်နိုင်နိုင်ဘူးနော်မလုပ်နိုင်နိုင်တဲ့အနေထားကလည်းအဲရန်သူလေကြောင်းကအဆက်မပြတ်ပြစ်နေတယ်ဒါပေမဲ့အဆက်မပြတ်ပြစ်နေတဲ့ဂျားတွေကဒီရဲဘော်တွေကလည်းတိတ်တိတ်ရမိတဲ့ပစ္စည်းတွေနဲ့သုံးပန်းနေရှိနေတော့အတက်နေတဲ့အချိန်ပေါ့အဲ့မှာလေရင်လွတ်သွားတဲ့၄-၅မိနစ်ကာလာလေးမှာဒီအဖြေကထွက်တော့မဲ့အချိန်ပေါ့ရန်သူကလည်းသူမဆုတ်တာမတက်တာဖြစ်သွားတယ်သူတို့ရဲ့ဒီနောက်ဆုံးတရားရှိတယောက်ကျသွားပြီးတော့နောက်တစ်ယောက်ကလည်းဒီညာဘက်လက်မောင်းအုံဘေးကနေပြီးတော့ဒီနောက်ကျောဘက်တိုင်းဖောက်ထွက်သွားတာပေါ့နော်ဖမ်းမိတဲ့ဒီတပ်သားရဲ့ပြောဆိုချက်အရာတော့သူရဲ့ဒီလက်နက်အတူနဲ့ဒီသူကင်ပစ်ခတ်နေတဲ့လက်နက်ကတော့ရလိုက်တယ်ပေါ့သူကဒီဒဏ်ရာနဲ့နောက်ကိုဆုတ်သွားပြီးတော့ဒီဘန်ကာထဲမှာကျန်တဲ့တပ်သားတွေခုခံနေခဲ့တာပေါ့အဲ့ဒါကိုကျွန်တော်တို့အဲ့ဒီဘန်ကာကိုလည်းကျွန်တော်တို့ရလိုက်တဲ့ရှေ့ဆက်ပြီးတိုက်မဲ့အချိန်ကျတော့သူတို့ဘက်ကနေပြီးတော့ဒီအလံမျိုးထောင်ပါမယ်ပေါ့နော်ကျွန်တော်တို့လက်နက်ချပါမယ်ဒီထဲမှာအားလုံးဟိုသူတို့တပ်သားတွေကိုစုပြီးတော့ဆွေးနွေးချိန်လေးခဏပေးပါဆိုပြီးတော့၄-၅မိနစ်လောက်ကျွန်တော်တို့ကဒီအပြစ်ညှားလိုက်တဲ့အချိန်လေးပေါ့နော်နောက်ထပ်ဒီလေရင်ကအဲစခန်းသွင်းနေတဲ့အထိကျဲတာပေါ့စခန်းသွင်းနေတဲ့အထိကျဲတယ်အဲသူတို့ဘန်ကာထဲနေပြီးတော့အဆောက်အဦတွေပါအကုန်ဆက်ကျဲတယ်ကျွန်တော်တို့ရဲဘော်တွေလည်းတော်တော်များများပေါ့နော်အံဩသွားတယ်ဒီလိုမျိုးအနည်းကကျဲတာကဖြစ်တောင်ဖြစ်ခဲကိုအဲသူတို့မထူးတော့တဲ့အနေအထားဖြစ်သွားလို့နေမှာအဲအဲ့ဒီအနေအထားမှာကျွန်တော်တို့ဟိုရဲစခန်းကအလုံးစုံမသိမ်းပိုက်လိုက်နိုင်မယ်ဖြစ်သွားတာပေါ့နော်နည်းနည်းလေးရန်သူရဲ့အခြေအနေအပေါ်မှာကိုကကျင့်ဝတ်ဆောင်ထိန်ပြီးတော့ဒါသူတို့ဟိုလက်နက်ချမယ်ဆိုတဲ့အပေါ်မှာအချိန်လေးပေးလိုက်တယ်လို့ဖြစ်သွားအဲ့ဒါကတော့မရလိုက်ဘူးပေါ့နော်ဒါပေမဲ့ရန်သူကဒီဇက်တိုက်ပဲလေကြောင်းရောဖိအားပေးတယ်ပေါ့အဲ့ဒီဂျားတွေကနေပြီးတော့လေးရက်သားကျွန်တော်တို့ဂျန်တဲ့ area တွေကိုထိန်းချုပ်ပြီးတော့အဲ့လက်ဂျန် area ကျွန်တော်တို့ဒီအဆက်ကြိုးစားတယ်ပေါ့ဒါပေမဲ့ဒီလေကြောင်းကအကျဉ်80ကျော်ပေါ့နော်ဒီရဟတ်ဒီ MI35 Jet Fighter အပါအဝင်အကျဉ်80ကျော်လာရောက်ပစ်ခတ်ပြီးတော့ခုခံကာကွယ်သွားတယ်ဒီကျွန်တော်တို့ဘယ်လဲနေဆိုတာလဲအားလုံးသိတဲ့အတိုင်းပဲပြင်ထီးထီးကြီးလေလေကြောင်းကိုခုခံကာကွယ်ဖို့ကြတော့ကျွန်တော်တို့မှဒီဘန်ကာတွေကထုတ်တွေချက်ချင်းလုပ်ဖို့ဆိုတာလဲမဖြစ်နိုင်တဲ့အတွက်ဒါကျွန်တော်တို့ဒီခံမှန်းထားတာကတော့အနည်းဆုံးတော့ဒီတစ်ပတ်လောက်တော့ထိန်းနိုင်လိမ့်မယ်ထင်တာပေါ့မထိန်းနိုင်ခဲ့ဘူးအတိုက်ခင်ကလည်းဒါကကျွန်တော်တို့ကိုလုံးရမယ့်ဒေါ်လာရေးတာဝန်တည်းရဲ့အနေနဲ့ရောဒေသပြည်သူလူထုရဲ့တောင်းဆိုမှုနောက်ပြီးတော့ဟိုနေရာဆောင်ကပြည်သူလူထုရဲ့ဒီနိုင်ငံရေးအာဒီတပေါ့။အဲ့လိုဖြစ်နေတဲ့အတွက်ကျွန်တော်တို့ဒါကိုမဖြစ်မနေလုပ်လိုက်ကြတယ်။ဒါကိုသိမ့်ပြီးတဲ့နောက်မှာထိန်းဖို့ထီတော့ကျွန်တော်တို့မမျှော်လင့်ပါဘူး။ဟိုအများဆုံးထိန်းနိုင်ရင်တပတ်ပေါ့နော်။ဒါတောင်မှကျွန်တော်တို့ခံမှန်းနာတဲ့ကိုလေကြောင်းစိတ်လာတဲ့ခါကျတော့၄ရက်နဲ့ဆုတ်ခွာလိုက်ရတယ်။ရန်သူ73မှ20ကျော်နဲ့ဒီလက်နက်20ကျော်ခဲယမ်းနေတော့ရရှိခဲ့တယ်ပေါ့နော်။ကျွန်တော်တို့ကဒီအဲ့ဒီမှာလဲခဲယမ်းကကျွန်တော်တို့နဲ့အတူပါဝင်တဲ့ဒီ YSO ပါတယ်ကျွန်တော်တို့ရဲ့အညာညီနောင်တို့ပေါ့အဖြစ်နဲ့မကြတဲ့ခင်ကမှစတင်ဖွဲ့စည်းလိုက်တဲ့ကျွန်တော်ဒီ GZA တို့ပါတယ်ပေါ့အဲအဲ့ဒါဒီမှာတော့ဆက်စင်ရေးအတွက်ကလည်း GZA ရလည်းဟိုဘက်မှာချင်းညီနောင်ဆက်စင်ရေးအတွက်လုံနေရတော့ဒီဘက်မှာဒါလူဝင်အားပဲပို့ပြီးတော့အားလုံးကလက်နက်ခဲယမ်းကကျွန်တော်တို့ဒီအားပဲပင်မသုံးဆွဲပေးရတဲ့အနေအထားပေါ့အဲ့ဒီမှာကျွန်တော်သိသိရမိလက်နက်တွေကိုတိုက်ပွဲထဲမှာကျွန်တော်တို့ရဲ့လက်နက်တွေကိုခဏဟိုထိန်းထားပြီးတော့သိသိရမိလက်နက်နဲ့ဂျီဇာအနေနဲ့ပြန်သုံးပြီးတော့ဒီလေးရမှာခုခံခဲ့ရတာပေါ့အတိုင်းအတာတစ်ခုထိတော့ကျွန်တော်တို့ဂျင်းနဲ့လောက်တဲ့အောင်မြင်မှုရခဲ့ပါတယ်အခုလဲဒါအတက်နိုင်ဆုံးတော့ပါဝန်ကျင်ပြည်သူလူထုကိုရန်ပြီးကာကွယ်ဖို့ကြိုးစားနေကြပါဒီပါဝင်တက်ခိုက်တဲ့အဖွဲ့တွေထဲမှာဟိုချက်တင်နဲ့ BBLA ကဖြတ်တောက်ရေးတာဝန်ယူပူးပေါင်းခဲ့တယ်ဆိုတာမျိုးဟိုသတင်းတချို့ကြားရပါတယ်အဲ့ဒါမှန်ပါသလားအဲ့ဒါမပါပါဘူးဗျ PPN လေးလည်းမပါဘူးဒီ Jetnet လည်းမပါဘူးဗျ Jetnet ကဒီပြီးခဲ့တဲ့2023မှာကျွန်တော်တို့ KNL ဘက်ကရောကျွန်တော်တို့ဒီ PNI မှာလာပူးပေါင်းပြီးတော့မြို့သိမ်းဆက်စည်တခုကျွန်တော်တို့လောက်ကြသေးတယ်ပေါ့နော်အဲ့ဒီတော့ကတော့ဒီ KNL ဘက်ကအရာရှိတယောက်ကိုကျွန်တော်တို့ကဒီဆက်စည်ရဲ့တာဝန်ခံဖြစ်နေခန့်အပ်ပြီးတော့အဲ့ဒီမြို့သိမ်းဆက်စည်လောက်ကြတာပေါ့နော်လိုင်းပေါ်မှာဟိုမတင်လိုက်ပါဘူးတချို့တွေတော့ဒါကိုအမျက်ထုတ်သွားတဲ့လူတွေရှိတယ်မြို့ထဲဘယ် area ထိသိမ်းနိုင်လဲဆိုတာတကယ်တော့အဲ့ဒီမှာလဲတကယ်လောက်ခဲ့ကြတာကျွန်တော်တို့ပေါ့နော်ပြောချင်တာဒီအဲ့ဒီတော့ကကျွန်တော်တို့မြို့သိမ်းတဲ့အချိန်မှာညာခင်းပေါ့မြို့ကိုပတ်ဝိုင်းတဲ့အချိန်မှာနောက်ကျောဘက်ကနေကျွန်တော်တို့ကိုပြစ်ခတ်မှုဖြစ်တယ်ပြစ်ခတ်မှုဖြစ်တဲ့အခါကျတော့အဲ့ဒီပြစ်ခတ်မှုကဘယ်ကလာတာလဲဆိုပြီးတော့ကျွန်တော်တို့ရဲဘော်တွေသွားဝိုင်းတဲ့အချိန်ကျတော့ဂျက်တနက်ကဖြစ်နေတာဒီကနေ့2023မှာအဲဂျက်တနက်ကဖြစ်နေတော့ဒါကတော်တော်ဆိုးရတဲ့လောက်ရပဲကျွန်တော်တို့မြို့သိမ်းနေတဲ့အချိန်မှာနောက်ကနေဒီလိုလောက်တာအဲ့ဒါဒီရဲဘော်ကိုအဲ့အမအဲ့လို့ရှင်ကျွန်တော်တို့တစ်စင်ရေကိုခဏရက်ပြီးတော့ဒီအရေးယူဖို့လုပ်မယ်ဆိုတော့
အဲသူတို့ဘက်ကပြရှင်းနေဒါမှပြီးတော့ပြစ်တာပါဗောနော်ဟိုဒီစစ်စင်ရေးမှာလည်းသူတို့အပူပေါင်းကွန်ပေးမယ်ဆိုရင်ပါဝင်ကြပါတယ်လို့သူတို့ပြောလာတဲ့ခါကျကျွန်တော်တို့ကကြေအေးပြီးတော့အဲ့ဒီမှာပါဝင်ကွန်ပေးလိုက်တယ်ပေါ့အချို့ပြည်သူတွေတော့မှတ်မိမှာပါအဲ့ဒါ KNL ဘက်ကဒီလာပြီးတော့ဒီစစ်စင်ရေးကိုကျွန်တော်တို့နဲ့အတူတူပေါ့နော်ဟိုတာဝန်ယူပြီးလုပ်ပေးတဲ့သူကအဲ့ဒီကျွန်တော်တို့ရဲ့ logo ရောသူတို့ logo ရောနောက်ကျက်တဲ့နက်က logo ရောထုတ်ပြီးတော့ဒီမျိုးသိန်းစစ်စင်ရေးကြေညာလိုက်တာပေါ့ကြေညာလိုက်ပြီးတော့အဲ့မျိုးသိန်းစစ်စင်ရေးက KNL ဘက်ကအရာရှိရလဲကျသွားတယ်ပြောရရင်သူလည်းဒီဘက်အတွေ့အကြုံနဲ့ဟိုဘက်နဲ့မတူဘူးလေဒီဘက်ကလွန်တီးကောင်ဆိုကျသွားတယ်သူ့ကိုစစ်စင်ရေးတာဝန်ကျွန်တော်ကသူကလည်းသူ့ကိုဒီတာဝန်ကိုပေးပါဆိုတော့ကျွန်တော်ပေးထားတာကိုစစ်စင်ရေးမှာအဲသူကကျသွားတာဆိုတော့ကျွန်တော်တို့အဲ့စစ်စင်ရေးကိုပြန်ခောက်လိုက်ရမအောင်မြင်ဘူးပေါ့မအောင်မြင်တဲ့အချိန်မှာနောက်ရက်သက်တစ်ပတ်အနည်းငယ်အကြာလောက်ကျတော့ကျက်တဲ့နက်ဘက်ကနေပြီးတော့ကျွန်တော်တို့ကသူတို့ရဲ့ logo ကိုအလွယ်သုံးစားလုပ်ပါတယ်ဆိုပြီးတော့အဲ့လိုပြောလာတာအဲ့ဒီမှာအဲ့ဒီအချိန်နေရှိတော့ဒီတခါစစ်စင်ရေးကြတော့ကျွန်တော်တို့ကဒီစစ်စင်ရေးလုပ်တဲ့အချိန်မှာအဲ့လိုမျိုးဒီ area တွေကိုအဝင်မခံတော့ကျွန်တော်တို့ရဲ့စစ်စင်ရေး area တွေကိုဒီမျိုးဟိုမျိုးပတ်ဝန်းကျင်ပေါ့နော်ဒီပတ်ဝန်းကျင်လမ်းကြောင်းတွေကတော့ကျွန်တော်တို့ကအဝင်မခံလို့မရဘူးပေါ့ဒီမျိုးစစ်စင်ရေးတကယ်လုပ်နေတဲ့မျိုး area တွေတော့အဝင်မခံဖြစ်တော့ဘူးပေါ့ဟုအတ်ဲ့ဒီမျိုးပြင်မှာထွက်လာတဲ့လူပါညာကယ်တာတော့အနည်းပါးရှိမယ်ထင်တယ်ပေါ့မျိုးရုံးကတော့ကျွန်တော်တို့အဖွဲ့ကလွဲလို့ဘယ်သူမှဝင်ခွင့်မရှိဘူးပေါ့နောက် VNA ရေးပါပဲ Facebook ဖြတ်တောက်မှာတော့ကျွန်တော်တို့ရဲ့ဒီချပေးထားတဲ့တပ်ဖွဲ့တွေနဲ့အတူဒီဒုတိယရက်လောက်မှာထင်တယ်တချို့တွေအနည်းပါးတော့လာပြီးတော့ဝန်းရံပေးကြတာရှိတယ်လို့တော့သိရတယ်ပေါ့နော်ဒါပေမဲ့မြေပြင်ကအဓိကမလာလိုက်ဘူးကျွန်တော်တို့ဒီလေကြောင်းပေါ့လေကြောင်းတို့လည်းပြင်ထားပေးမယ်လို့ကျွန်တော်တို့ပြင်ထားတာတက်ကိုပို့ပြီးကြမ်းတမ်းတော့ဆုတ်လိုက်ရတယ်အဲခုနပြောတဲ့ဟာတော့မပါပါဘူးအေကဟိုပါဝင်ပြီးတော့ပူပေါင်းပြီးတော့တိုက်တယ်ဆိုပြီးတော့ကျွန်တော်စစ်ကောင်စီဘက်ကလူတွေကဟိုတော်တော်လေးပြောချတယ်အဲ့ဒါရောမှန်သလားခင်ဗျအဲဒီကိစ္စကလိုင်းပေါ်မှာအငင်းပွားနေတာရှိတယ်ပါတယ်မပါဘူးဆိုတဲ့ကိစ္စပေါ့နော်ကျွန်တော်တို့အဲ့အရာတွေကအငင်းပွားစရာပါတယ်မပါဘူးကိုလည်းကျွန်တော်တို့တီးထန့်ဟိုအတည်ပြုနေစရာတောင်မလိုပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီစစ်စင်ရေးအတွက်လိုအပ်တဲ့အပိုင်းနေမှာဟို2023ကလေးကဒီကျွန်တော်တို့ဒီညီနောင်သုံးပေါ့ MND အဓိကနဲ့ကျွန်တော်တို့အကူအညီပေးထားကြတာရှိတယ်အဓိကတော့ဒီစစ်စင်ရေးရဲ့လုံနိုင်စွမ်းတွေကတော့ဒီညီနောင်သုံးပေါ်ကအားတွေပါခဲ့ပါဒီဟို SYSO ကဟိုသူကဟိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဆိုတော့သူကဟို NUG အမျိုးသားညီညွတ်ရေးအစိုးရရဲ့လက်အောက်ခံအဖွဲ့လားလက်မှတ်ထိုးထားတဲ့အဖွဲ့လားခင်ဗျ။မဟုတ်ဘူးမဟုတ်ဘူးဒီစစ်စင်ရေးမှာကျွန်တော်တို့အဓိကလောက်တာက BNRA ရဲ့နောက်ကျွန်တော်တို့ရဲ့ဒီအညာညီနောင်ဖြစ်နေမှာကြာခင်ကကျင်ညာလိုက်တဲ့ JZA ရဲ့နောက် SYSO ဆိုတဲ့ဒီအဖွဲ့ကြီးရဲ့ပေါ့ SYSO က2023မှာ BNRA အောက်ကိုဝင်လာလို့ထောက်ဖို့ဖြတ်မယ်ဆိုပြီးတော့အပြောခံရလို့ဟိုလိုင်းပေါ်မှာနည်းနည်းကြက်ထားသွားတယ်သူကဒီ COC MODS COC အောက်ကမဟုတ်ဘူးသူကလည်းလွတ်လပ်တဲ့အဖွဲ့ပါပဲအရင်တော့ BNRA ရဲ့ဦးဆောင်မှုအောက်ကိုတိုက်ရိုက်ဝင်ပြီးသားပါနောက်တော့အဲ့ဒီသူတို့ဆက်ဆက်တဲ့အဖွဲ့တွေကဒီအောက်မှာဝင်မယ်ဆိုလို့ရှိရင်အထောက်ပံ့ဖြတ်တောက်မယ်ဆိုပြီးပြောရကနေပြီးတော့မာမိတ်ဖြစ်နေပဲကျွန်တော်တို့ဒါနှုတ်နှစ်ဖက်နားလည်မှုယူပြီးတော့ပြန်လုပ်နေကြတယ်ပေါ့မကွေးတိုင်းဘက်မှာဒါကျွန်တော်တို့အဲ့ဒါစောစောကဒီစစ်ကြောင်းတွေကိုဖြတ်တောက်တိုက်ခိုင်းနေတာအဲ့ဒါကျွန်တော်တို့ဒီ PNA YS ပါသူကလည်းအလွတ်လပ်တဲ့ဖွဲ့စည်းပါဟိုဒီတိုက်ပွဲမတိုက်ခင်တုန်းကတိုက်ပွဲနဲ့ပတ်သက်ပြီးကြတော့ဟိုစေရေးရီမှန်းချက်ရှိမှာပေါ့အဲ့ဒီစေမတိုက်ခင်ကစေရေးရီမှန်းချက်ကဘာလဲဆိုတာနည်းနည်းရှင်းပြလို့ရလားခင်ဗျ Hello ကြားရလားဟုတ်ကဲ့ဟိုကျွန်တော်ကကြားတယ်ဟိုခုမှကျွန်တော်မေးခွန်းမကြားလိုက်ဘူးလားမသိဘူးပြန်မေးမယ်နော်ကြားတယ်ထစ်သွားလို့ဟုတ်ကဲ့ဗျဟုတ်အဓိကတော့စေရေးရီမှန်းချက်ကတော့ဟိုကျွန်တော်တို့ကဒီနိုင်ငံမှာပေါ့နော်ကျွန်တော်တို့ဒီအာဏာသိမ်းထားတဲ့စစ်အုပ်စုကိုထုတ်ချပြီးတော့ကျွန်တော်တို့လူထုအပေါ်မှာအလေးထားတဲ့လူထုအကျိုးစီးပွားကိုအလေးထားတဲ့အစိုးရတရက်နဲ့လဲလှယ်ဖို့ကျွန်တော်တို့လက်နက်ကင်တိုက်ပွဲဝင်ကြတာเนาะကျွန်တော်တို့ဟိုအဲ့ဒီအနေထားတွေကမှဒါကအကန့်တစ်ခုလို့ပဲပြောရမှာပေါ့เนาะအဲ့ကျွန်တော်တို့စီးရီမန်ဂျက်ကဒီတဖြည်းဖြည်းချင်းဒီစစ်ကောင်စီရဲ့စခန်းတွေကိုတိုက်ထုတ်သွားဖို့တဲကတစ်ခုပေါ့เนาะအဲ့ဒီမှာဒါတော့မူလရည်ရွယ်ချက်တွေပေါ့เนาะအခုအနေထားတိုင်းပြောပါဆိုလို့ရှင်တော့ BNI ရဲ့ဒီလုံနိုင်စွမ်းနဲ့ဒေသလူထုရဲ့အာသီတလိုလည်းဖြစ်နေတာရောနောက်ဒါကဒေါ်လာရေးတာဝန်တရက်လိုလည်းဖြစ်နေတာရောကြောင့်ဒါဒီစစ်စင်ရေးကိုကျွန်တော်တို့အကောင့်ထဲပို့ခဲ့တယ်အဲအကောင့်ထဲပို့ခဲ့တဲ့နေရာမှာတခြားကျွန်တော်တို့ပြောပြလို့မရတဲ့ရည်ရွယ်ချက်တွေလည်းရှိတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုရည်ရွယ်ချက်လို့ပြောတဲ့နေရာမှာကျွန်တော်ခုနပြောသလိုမူလကကျွန်တော်တို့ရည်ရွယ်ခဲ့တဲ့ဒီနိုင်ငံရေးရည်ရွယ်ချက်တွေတောင်မှဒီကနေ့ဒီအချိန်ခါမှာကျွန်တော်တို့ကြုံတွေ့ရတဲ့အခြေအနေတွေပေါ့နိုင်ငံရေးအလှည့်အပြောင်းတွေနိုင်ငံရေးအလှည့်အပြောင်းဆိုတာတဲ့နိုင်ငံရေးမှာပါနေကြတဲ့လူတွေရဲ့စိတ်ဓာတ်နဲ့
စေတနာတွေအရာအလှည့်ပြောင်းနေဖြစ်သွားတဲ့အခါမှာကျွန်တော်တို့ရဲ့နိုင်ငံရေးရည်ရွယ်ချက်တွေတော့ပြောင်းလဲသွားရတာတွေလည်းရှိတယ်အဲ့တော့ဟိုကျွန်တော်တို့ဒီအဲ့ဒီနိုင်ငံရေးရည်ရွယ်ချက်တွေတဲ့ကအခုဒါတစ်ခုဖြစ်တဲ့ဒီမျိုးသိန်းဆက်ဆင်ရေးမှာစီးရည်ရွယ်ချက်ရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ဟိုအသေးစိတ်ပြောပြလို့မရတာတွေရှိတယ်ဒီဆက်ဆင်ရေးမတိုင်ခင်မှာလည်းဒါအားလုံးလည်းအသိပါပဲကျွန်တော်တို့ဒါကိုဟိုအတိုက်ခိုက်ခက်ခဲကြတွေတဲ့ကနေရအောင်လုပ်ခဲ့ရတာအဲ့ဒီဒီဆက်ဆင်ရေးမတိုင်ခင်မှာပေါ့နော်ကျွန်တော်တို့ဒီအချိန်ယူပြီးတော့အလအတန်ကြာစူးစမ်းခဲ့ရတယ်အဲ့ဒီအတွက်ကျွန်တော်တို့ငွေစုခဲ့တဲ့ campaign နှစ်ခုလုပ်ခဲ့တယ်တစ်ခုက3,000ဆိုပြီးတော့လုပ်တယ်ဒါပေမဲ့6,000ကျော်လောက်ရတယ်နောက်တစ်ခုက3,000အပြည့်ရတယ်နှစ်ခုပေါင်းတော့မှဒါ3,000မပြည့်ပါဘူးဒီစစ်စင်ရေးစေအဲ့ဒီကြားထဲကနေပြီးတော့ကျွန်တော်တို့ဟိုဒါကိုလုပ်ဖို့စူးစမ်းတယ်တချို့တွေကတော့မလုပ်နိုင်တော့ဘူးလို့ထင်တယ်ကျွန်တော်တို့ကကြတော့ကိုယ့်ရဲ့ body ရဲ့စူးစမ်းအားထုတ်မှုနဲ့ရဲစွမ်းသက်သေကိုယုံတော့ဒါကိုလုပ်မယ်ဖြစ်အောင်လုပ်မယ်အဲဆိုပြီးတော့ဆုံးဖြတ်ချက်နဲ့ကျွန်တော်တို့စူးစမ်းခဲ့တယ်တကယ်လုတ်ခံနီးမှာကျွန်တော်တို့အခက်ခဲလေးတွေအော်ထပ်ပြီးတော့ဂျုံခဲ့ရတာလည်းရှိတယ်ပေါ့နော်ဘာလုံးလဲသိပါတယ်အဲ့ဒီဒီစစ်စင်ရေးတော့ကျွန်တော်တို့တပ်ဖွဲ့ဝင်တွေစုဆောင်းတဲ့အချိန်မှာဟိုနောက်တန်းကတပ်ဖွဲ့တွေကိုဒီဘက်ကိုတက်ခေါ်ပြီးဖြည့်တဲ့အချိန်မှာအင်းကအာကြံခဲ့တဲ့နောက်တန်းရဲဘော်တွေဖမ်းဆီးခံရတာမျိုးပေါ့ဒီရဲဘော်တွေလမ်းခီးမှာကျွန်တော်တို့ဒီဘက်မှာလက်နက်နဲ့ချောင်းပန်းပစ်ခတ်ခံရတာမျိုးနောက်ပြီးတော့ဒါ public မှာလူထုကိုချမပြခဲ့ပေမဲ့ရန်သူအားရမှာနဲ့ဒီသူတွေစိတ်အားညွန့်စိတ်အားငယ်မှာအကြောင်းကျွန်တော်တို့ချမပြခဲ့ပေမဲ့ဒီစစ်စင်ရေးအတွက်အဓိကကျွန်တော်တို့စုဆောင်းထားတဲ့လက်နက်ခဲယမ်းဂိုဒေါင်တစ်ခုပေါ့အရေးလဲပါတယ်ဟိုခဲယမ်းဂိုဒေါင်နေတဲ့အကြီးဆုံးဂိုဒေါင်တစ်ခုလည်းဖြစ်တဲ့ဂိုဒေါင်တစ်ခုကိုမိရှုခံခဲ့ရတယ်သစ္စာရေးစကန်နီးလေးမှာတာဝန်ခံအနေနဲ့ဒီกินအချိန်ပြောင်းလုပ်တဲ့အဟာလေးတကယ်ဟိုချိန်တိုလေးနိုင်ပိုင်းလေးအတော်မှာကိုပဲအဲ့ဒါကိုကျွန်တော်တို့မိရှုခံလာရတာလည်းရှိတယ်ဒါကမြေပြင်ပြည်သူတွေတော့သိပါဒါဒီအခက်ခဲကြားတွေကနေခုနပြောတဲ့ကျွန်တော်တို့ရဲ့ဒီစီးရေးရည်ရွယ်ချက်ကိုတော့ဒီရအောင်ကောင်းတယ်ပေါ်ခဲ့ရခြင်းဖြစ်ပါတော်တော်ကဘုန်းကကတုံမှန်20လောက်ဖမ်းမိရဆိုတော့ပြောသွားတယ်ဒါပေမဲ့ဟိုနှစ်ဖက်အကြအဆုံးစင်းကိုတော့ဟိုပြောမသွားသေးဘူးပေါ့လေအဲ့ဒါကိုပြောလို့ရရင်သိချင်ပါတယ်ခင်ဗျာပြောလို့ရရင်ပြောပေးပါဟုတ်ကဲ့ကျွန်တော်တို့ဒီထုတ်ပြန်ချက်မှာထုတ်ထားပါတယ်ကျွန်တော်တို့ BNRA က6ယောက်ပြင်မဲ့တယ်အားလုံးပေါင်းကျွန်တော်တို့ဒီပွဲမှာ9ယောက်လောက်ကိုယ့်ဘက်ကအကြဆုံးရှိတယ်ဒီကိတန်ရရလည်းရှိတယ်ရန်သူဘက်ကတော့အကြဆုံးတော်တော်များပါတယ်ဒါပေမဲ့ဒီဟာကကျွန်တော်တို့ဟိုအေးသွက်စစ်ဆေးဖို့ကြတော့အရန်ခက်ခဲတဲ့အနေအထားတွေဖြစ်ခဲ့ရအဲတေချာလာကတော့ကျွန်တော်ဒီအရာရှိ၂ယောက်ပေါ့နော်အဲ့ဒီမှာအဓိကအိုးစင်းနေတဲ့အရာရှိ၂ယောက်မှာတယောက်ကလုံးလုံးကျသွားတယ်ဒီဖမ်းမိတဲ့စစ်သားရဲ့အဲပြောစကားအရာတော့တယောက်ကတော့ဒီခုနပြောတဲ့ဒီရှင်အောင်ကနေလက်ပြဘက်ကိုဖောက်ထွက်သွားတဲ့ဒဏ်ရာနဲ့အပြင်းထန်ဖြစ်ပြီးတော့ဒါစေကူတာမှုခံရမယ့်အနေအထားပေါ့တဲပေါ်ငယ်တွေကတော့တော်တော်များများကြာဆုံးမှုဖြစ်တယ်ပေါ့ဒါကတော့ရန်တို့ဘက်ကဒီမီဒီယာတွေမှာလည်းအလုံးတွေ့နိုင်ပါတယ်သူတို့ဘက်ကအကြဆုံးကိုသူတို့ကိုယ်တိုင်တင်ထားတဲ့ကိစ္စတွေကိုရဲ့အတိအကျအတိမပြုတ်နိုင်ပေမဲ့ရန်သူဘက်ကတော့ပိုပြီးများတယ်ဒါကြောင့်လဲလေချောင်းနဲ့ပြင်းပြင်းထန်ထန်ခုခံတာမျိုးပေါ့ဘလောက်လောက်များခံမှန်းကြလဲဥပမာအဖြစ်ဟို10ယောက်ကြုံမယ်လို့ထင်လားအဲ့ဒါတော့အဲ့ဒီအထက်ရှိမှာပေါ့ဗျာကြာဆုံးနေရဲပေါ်တယ်အဲ့ဒီအထက်ရှိမှာရန်သူဘက်ကဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့မြို့နာတာနဲ့ပြည်သူလူထုဒုက္ခရောက်တာပဲဟိုအဖက်တင်နေဘာမှအကျိုးမရှိဘူးဆိုပြီးတော့အဲ့ဒါလိုဝေဖန်တဲ့လူတွေလည်းရှိတာဒါဟိုဘုန်းကလည်းတည်မှာပါတော့အဲ့ဒါလိုပြောတဲ့ဟာတွေပေါ်မှာဘုန်းကအနေနဲ့ဘလို့တုံ့ပြန်ကြမှာလဲခင်ဗျာဘာအကျိုးရှိရလို့ဆိုနေမှာလဲခင်ဗျာဒါနဲ့ပတ်သက်ပြီးတော့အကျိုးမရှိဘူးလို့ပြောတဲ့သူတွေကဘယ်လိုပုံကိုယ်တွေလဲဆိုတာကိုယ့်ဘာကိုဝေဖန်လို့ရပါတယ်အကျိုးမရှိဘူးဆိုတာကမှန်ပါတယ်လက်နက်ကင်ပြီးတိုက်ပွဲဝင်ကြတဲ့အခါကျတော့ထိခိုက်မှုတွေတိုက်စုံးမှုတွေကတော့ရှိနေတာပဲကျွန်တော်တို့ဒီမျိုးကိုသိမ်းလိုက်မှလားမဟုတ်ဘူးတခြားနေရာတွေမှာလည်းဒီလိုပဲဘုဒ္ဓလင်မှာကြည့်မလားတပင်းမှာကြည့်မလားဟောကျွန်တော်တို့ဒီဘယ်လိုပြောမလဲကဏီမှာကြည့်မလားဒီဆိုဂျိုကောင်းပြစ်တွေကတော့ရှိတာပါမလုံတော့လဲမလုံလို့လုံတော့လဲအလုံလို့ဒီအပြစ်တွေကတော့မလွတ်နိုင်ဘူးပေါ့နော်အဲ့ဒီမှာအဲ့ဒီမှာအကျိုးမရှိဘူးဆိုတာတခုတော့ရှိတာပေါ့နော်ဟိုတော့ကတော့ဆိုးအောက်ဆိုပြီးတော့ဟိုအဲ့ဒီအပေါ်မှာငွေရှာလို့ရကြတဲ့အဖွဲ့အစည်းတွေရှိတယ်ဒီမှာတော့သူတို့ကိုယ်တိုင်ပြောထားတဲ့အဖွဲ့ဖြစ်နေတော့ကျွန်တော်တို့ရဲ့ဒီလုံဆောင်မှုကိုဆိုးအောက်ကျညာပြီးတော့ငွေရှာလို့မရတဲ့သူတွေရှိတယ်အကျိုးမရှိဘူးဆိုတာကသူတို့အတွက်လည်းဖြစ်ကောင်းဖြစ်နိုင်ပါသူတို့အတွက်ကတော့နာကျင်မှုတွေရှိတယ်လို့လက်နက်ကိုင်ပြီးအဖြေရှာရမယ်လို့ယူဆထားတဲ့အခြေအနေမှာဒါကဟိုကျွန်တော်တို့လူထုတွေရဲ့လုံနိုင်စွမ်းနဲ့အခြေအနေတချို့ကအတွေ့အကြုံတချို့ကဒါအကျိုးရလဒ်တွေဖြစ်ခဲ့ပါရန်သူကိုချင်းချောင်းနိုင်စွမ်းနေပေါ့ဒါပေမဲ့ပြန်စင်းစားရမှာတွေတော့ရှိပါတယ်မှန်ပါတယ်ကျွန်တော်တို့တွေကဒီစိတ်ဓာတ်တွေနဲ့ဒီလိုမျိုးစေတနာတွေနဲ့ဒီလိုမျိုးဇယိုက်တွေနဲ့နောက်တစ်ချိန်ထိဆက်ရှိနေအောင်မဲ့အတူတူကျွန်တော်တို့ကအသက်တွေဘဝတွေရင်းပြီးတော့ဒီလိုမျိုးအိုးအိမ်စည်းစိမ်တွေပျက်စီးခံလာရပျက်စီးခံပြီးတော့နိုင်ငံရေးအပြောင်းလဲလုပ်နေတာနောက်တစ်ချိန်ပြောင်းလဲလာမယ့်အနာဂတ်နိုင်ငံရေးမှာဥဆောင်ဖို့တာဆူနေကြတဲ့လူတွေရဲ့စေတနာနဲ့စိတ်ထားနဲ့တကယ်အကျိုးဖြစ်မဖြစ်အဲ့ဒါတွေတော့ပြန်စဉ်းစားရတော့မှာတော့ရှိတာပေါ့အဲ့ဒါပါပဲတကယ်တမ်းတော့ဟိုဆိုချိုကောင်းပြဆိုတာက